siya jonle so le no ye siya tu khe ma pa de siya ga jaro le apao so ra ma ho bu siya ga jaro tu chit de lu ma byo ra tu tike chit bi so yin sai nit bi lo no so le no sai de ja ni de a chein nai no lan pyaung ni de a chein nai ko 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 pyaung song ni de a chein nai siya ne saka byo de siya lan nyun bi de pya ta bi a phe lu le hote siya lu le hote pi lo ko sin aw so le a lo be သူ ရဲ့ runway show တွေမှာဆိုရင်သူတက်နိုင်တဲ့လောက် supportive လုပ်ပေးရပေါ့เนาะခွန်အားဖြစ်စေတဲ့ဇာတ်ကားတွေအများကြီးရှိရပါအဲ့လိုမျိုးပြောပေးတယ်ပြီးအနောက်ကနေပွဲထုတ်ပေးတယ်ဒါမျိုးတွေအကြောင်းမို့လို့လဲကျေးဇူးတွေကအများကြီးရှိရဟုတ်အဲ့ဒါလဲဟိုကဒါတော့တတ်မှတ်လို့ရတဲ့အရာမဟုတ်ပေါ့เนาะဘယ်လိုပြောမလဲเนาะချစ်ခင်ပေးရလူတွေဒါဆရာကျွန်းလွင်းတို့ အကိုစင်အောင်ဆိုလဲနော်ရဲ့ဆရာတစုခဲမှာပါတယ်ပြီးတော့ကိုစင်အောင်ဆိုလဲအဲ့လိုပဲသူတို့ရဲ့ရန်ဝေးရှိုးတွေမှာဆိုရင်အဲ့လိုအများကြီးဟိုအနောက်ကနေသူတို့တက်နိုင်တဲ့လောက်ဆပ်ပอร์တစ်လုပ်ပေးရပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ဒါနောက်ဆိုအခုဒါမော်ဒယ်လင်း life တင်ငန်းစာအဲ့ sorry တင်ငန်းစာတွေလည်းရတယ်ဆိုတော့အခုကိုကိုပြန်ပြီးတော့ပြင်ဆင်ပြီးမိုးမှန်ပြီးတော့အကောင်းဆုံးဖြစ်အောင်အကောင်းဆုံးဂျေနောဖြစ်အောင်ပြန်လာမယ်ဟုတ်ဟုတ်ဟုတ်ပါပါတယ်ဆိုတော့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 ဟုတ်ပါပါ
ူကြားထဲမှာပဲဖြစ်ဖြစ်ပေါ့နော်ဘာပဲပြောပြောပြီးတော့နောက်တစ်ခုကကျတော့နော်တို့ဒီအနုပညာ fees လေးတွေကအစဒါအများကြီးစကားပြောတယ်လေနော်အများကြီးစကားပြောရဲဆိုတော့ဒါလည်းကိုရင်းနှီးခဲ့တဲ့အချိန်တစ်ခုရယ်ကိုစူးစမ်းအားထုတ်ခဲ့တဲ့အသီးအပွင့်လေးတွေကတစ်ခုလို့တော့နော်လေးခံစားမိတယ်ဟုတ်ဟုတ်ဟုတ်ဘူးပေါ်တယ်နဲ့ပေါ့ပါမော်ရယ်ကတော့ဘူးပါသားချက်ဘူးသားချက်တွေကွာတယ်ကွာတယ်တော်တော်ကွာတယ်ဟုတ်ဟုတ်တော်တော်ကွာတယ်ဘာလို့ဆိုအဲ့ဒါလဲဒါဒါနော်ခဏပြောသလိုပဲဆရာတို့ဆရာကျွန်းလွင်တို့ဒါတက်မှတ်ပေးတာပေါ့နော်ဒါဆရာကျွန်းလွင်ဆိုရင်ဒါနော်တို့ model တွေအားလုံးရဲ့ခေါင်းကင်ဖခင်ဒါနော်တို့အတွက်ဆိုဆရာသစုပြီးတော့ဦးစင်အောင်တို့အဲ့လိုမျိုးသူတို့ရဲ့ဘယ်လိုပြောမလဲ show ပွဲတွေမှာဆိုရင်နော်စတက်လာတဲ့အချိန်မှာအများကြီးကိုအားဖြစ်စေတဲ့ဇာတ်ကြီးအများကြီးရှိရယ်ကွာအဲ့လိုမျိုးပြောပေးတယ်ပြီးအနောက်ကနေပွဲထုတ်ပေးတယ်ဒါမျိုးတွေကြောင့်မို့လို့လဲကျေးဇူးတွေကအများကြီးရှိရယ်ဟုတ်ဟုတ်ဟုတ်ခုစူပါပေါ်ရင်ဆိုသူကနာမည်တက်ကပ်ပေးနေတာပုံများနေတယ်အဲ့လိုတော့ကောင်းကောင်းတော့မမတ်မိဘူးဒါပေမဲ့ဆရာကျွန်းလွင်ဖြစ်မဲ့ထင်တယ်ဟုတ်ဟုတ်ဆရာကျွန်းလွင်ကပဲဘဒူကဘယ်ချိန်မှာဘလို့ဆိုတဲ့ဟာမျိုးဆရာတို့ပဲတတ်မှတ်လို့ရတာလीပြီးတော့ကိုယ့်ကိုချစ်ပေးတဲ့လူတွေတတ်မှတ်ပေးတာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ဆရာကကြတော့လေအပေါက်ဆိုတာမဟုတ်ဘူးဆရာကကြတော့ तू ချစ်တဲ့လူမှပြောတာ तू တကယ်ချစ်ပြီဆိုရင်စိတ်နစ်ပြီးတော့နော်ဆိုရင်လည်းနော်စိတ်တက်ကြနေတဲ့အချိန်တိုင်းနော်လမ်းပြောင်းနေတဲ့အချိန်တိုင်းကိုကိုကိုပျောက်ဆုံးနေတဲ့အချိန်တိုင်းဆရာနဲ့စကားပြောတယ်ဆရာကတမီးကတော့ဒီလိုဖြစ်နေတယ်တမီးကိုကိုကိုပျောက်ဆုံးနေပြီတမီးဘာလုပ်သင့်တယ်လဲတမီးရှေ့ဆက်ပြီးဘာလုပ်ရမလဲအဲ့လိုမျိုးပေါ့ဆရာကိုအကူအညီတောင်းတယ်အကြံဉာဏ်တောင်းတယ်ဆရာကနင်ဒီလိုနေရမယ်ဒီလိုနေရမယ်ဒီလိုနေရမယ်ဒီလိုမလုပ်ရအောင်ဒီလိုမလုပ်ရအောင်ဆရာလမ်းညွန်ပေးတယ်ပြသပေးအဖေလိုလည်းဟုတ်တယ်ဆရာလိုလည်းဟုတ်တယ်ဆိုတော့ဆရာရဲ့ခွန်အားပေးမှုဆရာရဲ့အားပေးချီးမြှောက်တဲ့စကားတွေကနောအတွက်ကအများကြီးခွန်အားဖြစ်စေတယ်ဆိုတော့ဆရာကလေနောပေါ်မှာကျေးဇူးအများကြီးရှိရတဲ့မှာပါတယ်ဟိုးရင်တော့ Laurel Show တို့ဘာလို့ဆိုရင်ဆရာပွဲထုတ်ပေးခဲ့လို့ဝတ်ထုတ်ပေးတဲ့အပေါ်မှာမှကိုယ့်ရဲ့စူးစမ်းအထုံးမှုကိုပြသခွင့်ရလို့လူတွေကတဖြည်းဖြည်းချင်းဂျင်းတော့ဆိုပြီးသိလာတာဖြစ်တဲ့အတွက်ဆရာအရင်ကျေးဇူးတင်တယ်ဟုတ်ဟုတ်ဟုတ်နောက်လျှောက်ကတော့နော်လီခနာပြောသလိုပဲ
runway show တွေရှောက်မယ်ပွဲသက်တာတွေရှိမယ်အာနောက်လျှောက် photo shoot တွေရှိမယ်လောလောဆယ်မှာတော့အာဘာမှမတွေးဘဲနဲ့အလုပ်ပဲလုံးဝ focus ထားပြီးတော့လုပ်တယ်ပေါ့ဟုတ်ဟုတ်ကျေးဇူးပါဟုတ်ဟုတ်